မင်္ဂလာပါရှင်။ဘာမှခေတ်သစ်သတင်းဌာနမှကြိုဆိုလိုက်ပါရရှင်။ယခုချိန်မှစပြီးမေလ22ရက်နေ့မြန်မာနိုင်ငံ၏စိတ်ဝင်စားဖွယ်ရာထိပ်တန်းရုပ်သတင်းများကိုဆက်လက်ဆင်ခြင်တင်ဆက်ပေးပါမယ်ရှင်။ပထမဆုံးသတင်းအနေနဲ့ငန်းစွန်မြို့နယ်မြို့သားရဲစခန်းကိုဒရုန်းဖြင့်ပုံကျဲမှုစစ်သား9ဦးသေဆုံးမှုဆိုတဲ့သတင်းပဲဖြစ်ပါရရှင်။မန္တလေးတိုင်းငန်းစွန်မြို့နယ်မြို့သားရဲစခန်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာစစ်သား9ဦးသေဆုံးခဲ့ကြောင်းကြောက်စဲခန့်အမှတ်1844ဒရုန်းတပ်ရင်းမှတပ်ရင်းမှုဆရာလေးကရန်ကုန်ခေတ်သစ်သတင်းဌာနထံသို့ပြောကြားသည်။မေလ19ရက်ည9:00နာရီခန့်ချိန်ငန်းစွန်မြို့နယ်မြို့သားရဲစခန်းတွင်စစ်ကောင်စီတပ်သားအင်အား80ခန့်ထပ်မံတိုးမြင့်ထားသဖြင့် 3.5kg ဒရုန်းပုံ2လုံး 5kg ဒရုန်းပုံ1လုံးစုစုပေါင်း2ကြိမ်ကျဲချတိုက်ခိုက်ခဲ့ရာကင်းမုံဝတ်နေသောစစ်ကောင်စီတပ်သားအုပ်စုအတွင်းကြောက်ရောက်ပောက်ကွဲခဲ့ပြီးစစ်သား9ဦးသေဆုံးက4ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရှိရသည်။နထိုးဘက်မှာတိုက်ပွဲဖြစ်နေတာကိုစစ်ကူသွားဖို့အဲ့ဒီဘက်အတွက်ကျွန်တော်တို့ဖွဲ့တွေကဖျက်တော့ရေးတောင်းယူထားတာဖြစ်တဲ့အတွက်ဒရုန်းနဲ့တိုက်ခိုက်ခဲ့တာဒရုန်းနဲ့တိုက်ခိုက်ရေးလုပ်တာတော့2ကြိမ်လုပ်တာပထမတစ်ကြိမ်က 3.5kg နှလုံးတစ်ကြိမ်ရဲ့ဒုတိယတစ်ကြိမ်က 5kg ဘုံသီးနဲ့တစ်ကြိမ်သတင်းရထားတာကစခရီဘန်ကာနဲ့အစောအုံတွေရှိတာလို့သတင်းရထားတာဘန်ကာမှာကလက်နဲ့ကြီးဆက်ကလေးလဲထိုင်ထားတဲ့သတင်းရတော့ဘန်ကာကိုအရင်ဖြိုမယ်ဆိုပြီးဘန်ကာပေါ်အရင်ချတာဒါပေမဲ့ညခင်းမှာကလေတိုင်နှုံကအပြင်တော့ပထမချိန်ချလိုက်တဲ့ချိန်မှာဘန်ကာရဲ့အနောက်ဘက်ကိုယွင်းသွားပြီးတော့ဘုံကကျသွားတာဖြစ်ကျင်တော့ဘန်ကာထဲမှာကစခက2ကောင်လောက်ပဲရှိတာဘန်ကာနဲ့ကက်လက်ချန်စီယိုတခြားမှာကစခ10ကောင်လောက်ကကင်းမုံဝင်နေတာအဲ့ဒီကင်းမုံအုပ်ထဲကိုကျသွားတာဒုတိယတစ်လုံးကတော့စကားရီနေထိုင်တဲ့နေရာကိုချနိုင်ခဲ့တယ်။နောက်ဆုံးရသတင်းကတော့9ကောင်သေးတယ်4ကောင်အပြင်းထန်ဒဏ်ရာရတယ်ဟုကြောက်စဲခန့်အမှတ်1844ဒရုန်းတရင်မှတရင်မှုဆရာလေးကရန်ကုန်ခေတ်သစ်သတင်းဌာနတန်းသို့ပြောကြားသည်။သေဆုံးသောစစ်ကောင်စီတပ်သားများကိုတင်းချိုင်ကုန်းသို့တွားရောက်မမြုံနှံရဲသဖြင့်ရဲစခန်းတွင်မြေချင်းတူကတကြိုလိုက်ကြောင်းတန်ရရရှိသူများကိုလည်းစခန်းတွင်စေကူတာပြီးယနေ့မေလ20ရက်နေ့နနက်ပိုင်းတွင်မြို့သားရဲစခန်းအတွင်းသို့စစ်ကား3စီးဖြင့်အင်အားထပ်ဖြည့်ခဲ့ကြောင်းသိရှိရသည်။အဆိုပါတိုက်ခိုက်မှုကိုကြောက်စဲခန့်အမှတ်1844ဒရုန်းတရင်မြင်းချန်ခန့်အမှတ်6တရင်နဲ့ငန်းစွန်မြို့နယ်ပကဖာတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရသည်။ဆလဘီလိုင်းသားရရွှေပြည်သားတကုံမြို့သစ်မြို့နယ်များတွင်လန်ခင်းပေးမည်ဘေးရဲဆိုင်ကကယ်ရီလိုင်စင်ထုတ်ပေးမည်ပေါ်တာဆွဲမခံရရန်အမခံနေဆိုကကျန်းဖို့ပါတီဝင်ကြရန်ထွေုံများကအစည်းအဝေးကိုဖိအားပေးချင်းချောက်ဆိုတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်ရှင်။ရန်ကုန်တိုင်းလိုင်သားရတမျိုးနယ်လုံးနဲ့လန်ခင်ပေးမီဘေးရဲဆိုင်ကလိုင်စင်ရအောင်ဆောင်ရွက်ပေးမျိုးဆိုကကျန်းဖို့ပါတီဝင်ကြရင်ရက်ကွက်အုပ်ချုပ်ရေးမှူးများကအစည်းအဝေးခေါ်ဖိအားပေးချင်းချောက်လာကြောင်းချင်းချောက်ခင်ရသည့်ပြည်သူများကရန်ကုန်ခေတ်တဲ့သတင်းဌာနထံသို့ပြောဆိုသည်။မေလ19ရက်နေ့လိုင်သားရနောက်ပိုင်းမြို့နယ်မတ်ဆက်ရှိရက်ကွက်အုပ်ချုပ်ရေးမှူးဦးမောင်ကရက်ကွက်နေပြည်သူများကိုရေးပေါ်စည်းဝေးဟုဆိုကအိမ်တိုင်းတက်ရောက်ရန်ဆင်ခေါ်လာကြောင်းထို့ကြောင့်ရက်ကွက်တွေမှာတိန်အောင်ဆိုလင်တအိုရက်ကွက်ရုံတို့တွားရောက်ခဲ့ကြရာအုပ်ချုပ်ရေးမှူးဦးမောင်ကပြည်သူများအနေဖြင့်စံခိုင်ပါတီတို့ဝင်ရောက်ရမျိုးဖိအားပေးလာကြောင်းသိရှိရသည်။ထို့ပြင်နိုင်ငံတော်တည်ငြိမ်ရေးနှင့်ပြည်သူလူထု၏ဘဝကိုအေးချမ်းအောင်လုပ်ပေးနိုင်သူများမှာစံခိုင်ပါတီသားဖြစ်ကြောင်းစံခိုင်ပါတီတို့ဝင်ရောက်လင်လက်ရှိအမှတ်18ရက်ကွက်အတွင်းရှိသခင်ဖိုးလာကြီးလမ်း2လမ်းပါဝင်လမ်းများကိုကွန်ကရစ်လမ်းကြီးအဖြစ်ခင်းပေးမည်ဖြစ်ကြောင်းပါတီအာဏာရရှိပါကလည်းတရက်ကွက်လုံးကိုစီပင်ဖွံ့ဖြိုးတိုးတက်ရေးဆောင်ရွက်ပေးမည်ဖြစ်ကြောင်းကျန်းဖို့ပါတီမဝင်လင်စစ်မှုထမ်းရန်ဖန်ဆီးခံရခြင်းအေဂျင်စစ်ခံရခြင်းပါဝင်ဒုက္ခများကြုံရလိမ့်မည်အုပ်ချုပ်ရေးမှူးဦးမောင်ကချင်းချောက်လာကြောင်းသိရှိရသည်လိုင်းသားရနောက်ပိုင်းမြို့နယ်ရွှေရင်ဖျားလမ်းမတိုင်းနေ18ရက်ကွက်တခင်ဖိုးလာကြီး2လမ်းကအရင် NLD အစိုးရလက်ထက်ကလေးကလမ်းခင်းမှုစားကြပေးတာပါအခုအနာသိမ်းပြီး4နှစ်ပြည့်ပြီးမှသူတို့လမ်းခင်းပေးမယ်စံခိုင်ပါတီကိုတရက်ကွက်လုံးဝင်ရမယ်ဆိုပြီးရက်ကွက်ရုံမှာအစည်းအဝေးခေါ်ပြောတယ်တခါရဲဖောင်တွေလည်းထုတ်ပေးလိုက်တယ်ဟုဒေသပြည်သူတွေကပြောဆိုသည်ထို့ပြင်လိုင်းသားရမြို့နယ်အတွင်းရှိဆိုင်ငယ်ကယ်ရီဘေးတွဲမောင်းသူများအားလုံးကလည်းမြို့နယ်ထွေအုပ်နှင့်ရက်ကွက်အုပ်ချုပ်ရေးမှူးများကကျန်းဖို့ပါတီဝင်ရောက်ကြလင်မိသူကမှမဖမ်းဆီးရန်အမခံကြောင်းလိုင်စင်မရှိလင်ကျန်းဖို့ပါတီဝင်ကပြပြရင်မောင်းနေနိုင်ကြောင်းကျန်းဖို့ပါတီအာဏာရရှိလာပါကဘေးတွဲများအားလုံးလိုင်စင်များချက်ချင်းထုတ်ပေးမျိုးစီရုံလာကြောင်းသိရှိရသည်ဘေးရဲဆိုင်ကဂိမ်းမိုးတွေကိုထွေအုပ်တွေကစီဝေးခေါ်တဲ့အရေးတကြီးစီဝေးဆိုလို့တွားရတာဘာများလဲပေါ့အစည်းအဝေးရောက်တော့ကျန်းဖို့တဲဝင်ကြဖို့မဲဆွဲစီယုံတာဖြစ်နေတယ်ကျန်းဖို့တဲဝင်ရင်ဘေးရဲတွေမဖမ်းအောင်သူတို့လုပ်ပေးနိုင်တယ်မဲရွေးပဲပြီးသွားလို့သူတို့ပါတီအာဏာရရင်ဘေးရဲသမားတွေရဲ့ဘဝလုံခြုံရေးအတွက်ပါသူတို့တာဝန်ယူပါတယ်လို့ပြောသေးတယ်ပါတီတွေဝင်မယ်ဆိုရင်ဖောင်ဖြေရမယ်တပ်ပုံ9ပုံပေးရမယ်ကျန်းဖို့အဖွဲ့ဝင်စမတ်ကတ်ထုတ်ပေးထားမယ်ကိုဘေးရဲဆိုင်ကမောင်းနေသူတို့ကဆိုသည်အလားတူရွှေပြည်သာတကုံမြို့တင်မြို့နယ်များတွင်လည်းရင်းခဲ့သူပင်ပြည်သူများအနေဖြင့်ကျန်းဖို့ပါတီဝင်နာမှာကစစ်တပ်ရဲနဲ့မြေသေးအဖွဲ့အစည်းကမှအနိုင်မကျင်းနိုင်တော့ကြောင်းကျန်းဖို့ပါတီဝင်လင်စစ်မှုထမ်းဖြစ်မှလည်းပေါ်တာဆွဲခံရမှုကင်းဝေးမျိုးဆိုကစီယုံပြပေးချင်းချောင်းမှုများလှုပ်ဆောင်လာကြောင်းဒေသပြည်သူများကပြောဆိုကြသည်ဆက်လက်ပြီးတိုင်းရင်းသားဒေသများနဲ့မြေလက်ဒေသကိုကြီးနဲ့လေးမှစစ်ရှိန်မြင်စစ်ကောင်စီစီမံချက်ချဆွဲတဲ့ကိုတင်ဆက်ပေးပါမယ်ရှင်ရွေးကောက်ပွဲမတိုင်မီဆုံးရှုံးသွားသည့်တိုင်းသားနေမြေများနဲ့နေမြေစိုးမိုးမှုမရှိသည့်မြေလက်ဒေသမှနေမြေများကိုထိန်းချုပ်မှုရရှိနိုင်ရေးတိုက်စစ်ရှိန်မြင့်တင်သွားမျိုးနေပြည်တော်တွင်ကျင်းပသည့်အစည်းအဝေးများတွင်စစ်ကောင်ဆောင်ကပြောဆိုခဲ့ကြောင်းသိရှိရသည်
ကရင်နေနယ်မြေတောင်ပိုင်းတိုင်းစစ်ဌာနချုပ်စကိုင်းတိုင်းမြို့ဝကျွန်းမော်နဲ့မန္တလေးတိုင်းအတွင်းကြီးကျောင်း၄ကျောင်းနှစ်ခုသုံးပြီးရွေးကောက်ပွဲမတိုင်မီစက်တင်ဘာလအတွင်းတပြိုင်တည်းတိုက်စစ်အရှိန်မြင့်တင်သွားမည်ဟုစစ်ရုံးချုပ်အစည်းအဝေးရတရားကြောင်းတပ်သတင်းရင်းမြစ်ကဆိုသည်မေလ12ရက်ကနေပြီးတော့လက်အောက်ခံဗိုလ်ချုပ်တွေစစ်စင်ရေးအထူးအဖွဲ့မှုကာစားထမှုတွေနဲ့အစည်းအဝေးခေါ်ယူခဲ့တဲ့မေလ15ရက်ကနေ16ရက်နေ့ထိစစ်တိုင်းမှုတွေကိုနေပြီးတော့ခေါ်ပြီးဇက်တိုက်အစည်းအဝေးလုပ်နေတဲ့နေရာအပြောင်းလဲတွေလုပ်ဖို့ရှိတယ်ဟုသတင်းရင်းမြစ်က AR Time ကိုပြောသည်စစ်ရေးရှိန်မြင့်တင်မီရက်ကိုအတိအကျသတ်မှတ်ထားပြီးစစ်အင်အားလက်နက်ခဲယမ်းရိတ်ခါစေဝါများစုပုံထားရှိမီစီမံချက်များကိုစစ်တိုင်းမှုများကရခုမေလာမကုန်မီစစ်ရုံးချုပ်တို့ပြန်လည်တင်ပြကြရမည်ဖြစ်ကြောင်းသိရသည်စစ်ကောင်ဆောင်ကကရင်နေနဲ့စကိုင်းတိုင်းရခုတိုက်ပွဲပြင်းထန်နေသည့်မြဝကျွန်းမော်နဲ့မန္တလေးတိုင်းအတွင်းကိုအထူးပြမှတ်ထားပြီးစစ်ရေးအစီအမံများချမှတ်ပြီးစစ်တိုင်းမှုကာစားထမှုများနဲ့အစည်းအဝေးကျင်းပတိုင်းထည့်သွင်းပြောဆိုမှုပြုလုပ်ခဲ့ကြောင်းစစ်ရုံးနှင့်နှီးဆက်သူထံမှသိရှိရသည်စစ်ရေးပြင်းထန်နေတဲ့ကချင်ရခိုင်နဲ့ကရင်ဘက်ကိုထဲသွင်းဆွေးနွေးသေးခြင်းမရှိသေးပဲအဆိုပါနေမြေများကိုကာစားထမှုများကသာတည်တံ့စီမံချက်ဖြင့်ကိုင်တွယ်ရမည်ဖြစ်ပြီးနေမြေစုံမှုပြုလုပ်နိုင်ခြင်းမရှိသေးသည့်အညာမြေလက်ဒေသနဲ့ရခိုင်ပဲခူးတိုင်းအစက်ရခိုင် AR အစက်တို့ကိုအဓိကပြတ်မှတ်ထားပြီးစစ်ရေးအရှိန်မြင့်ရန်စီမံနေခြင်းဖြစ်ကြောင်းသိရှိရသည်လက်ရှိတွင်စစ်ကောင်စီကစကိုင်းတိုင်းမန္တလေးတိုင်းတပိတ်ချင်းမြို့နယ်နဲ့မြို့ဝကျွန်းမော်ရှိအင်္ဂပူလေးမျက်နှာတို့ကိုနေ့စဉ်လေးချောင်းမှပုံကျဲတိုက်ခိုက်မှုပြုလုပ်လျက်ရှိကြောင်းသိရှိရပါတယ်ရှင်ဆလဘီပြည်ရင်းရေးကြောင့်ဂျပန်တို့ထွက်လာကြသောမြန်မာများဆွေသတင်းဆောင်းပါးကိုတင်ဆက်ပေးပါမယ်ရှင်။အထက်ပါကောင်းစင်မြင့် Nikkei Asia Review တွင်ရေးသားထားသောဆောင်းပါးဖြစ်သည်2021ခုနှစ်စစ်အာဏာသိမ်းပြီးနောက်မြန်မာလူငယ်များအလုပ်သမားအင်အားအလွန်မင်းလိုအပ်နေသည့်ဂျပန်တို့တဖွဲ့ဝဲရောက်ရှိလာကြသည်။ပြီးခဲ့သည့်နှစ်အတွင်းဂျပန်တွင်ရောက်ရှိနေသည့်မြန်မာအရေးအတွက်သည်ကျောင်းသားများပါဝင်60%နီးပါးထိရောက်ရှိလာခဲ့ပြီးဖြစ်သည်။ထို့အတွက်ဂျပန်စက်မှုလက်မှုလုပ်ငန်းများနှင့်တပ်ကြီးပြုစုဆောက်ရှောက်ရေးတို့အတွက်မရှိမဖြစ်လိုအပ်လာသည့်အလုပ်သမားအင်အားကိုဖြည့်ဆည်းပေးနိုင်ခဲ့သည်။ယင်းသည်ဂျပန်မှပြည်ပအလုပ်သမားများကိုလက်ခံလာသည့်မူဝါဒအပြောင်းလဲကိုလည်းထင်ဟန်ပြလိုက်ခြင်းလည်းဖြစ်သည်တူကျိုမျိုးလေပိုင်းရှိလောဆန်ကုံမျိုးစုံစတိုးဆိုင်တွင်ချိန်ပိုင်းလောက်ကင်နေသည့်အသက်25နှစ်အရွယ်ကိုအောင်ကျော်ကျော်သည်မြန်မာတွင်စီးပွားရေးကျဆင်းလာမှုနှင့်၎င်းကိုယ်တိုင်လည်းဂျပန်ကာတွန်းရုပ်ရှင်ကိုနှစ်ချိုက်အားပေးသူဖြစ်ရောက်လာခဲ့ခြင်းဖြစ်သူပြောပြခဲ့သည်၎င်းသည်ဂျပန်သို့ယမန်နှစ်ကရောက်လာခဲ့သူဖြစ်ပြီးစတိုးဆိုင်တွင်တပတ်3ရက်လောက်ကင်နေရင်ဂျပန်ဘာသာသင်တန်းကိုတက်ရောက်သင်ယူနေသူဖြစ်သည်နိုင်ငံတော်ဝန်ရှိလောဆန်စတိုးဆိုင်ကြီးတွင်ချိန်မှန်ဝင်ရောက်လောက်ကိုင်းနေသောနိုင်ငံသားသားဥယျာဉ်သည်တဖြည်းဖြည်းများပြားလဲရှိနေပြီးပြီးခဲ့သည့်နိုဝင်ဘာလထိ14%ထိဖြစ်လာသည်ထို့ထဲတွင်မြန်မာအလုပ်သမားဥယျာဉ်သည်2000ပတ်ဝန်းကျင်ရှိလာပြီးနိုင်ငံသားသားအလုပ်သမားများတွင်17မှမြောက်ဖြစ်လာသည်ယမန်နှစ်ကုန်ထိဂျပန်တွင်နေထိုင်နေသောမြန်မာလူဥယျာဉ်သည်334,584ဦးရှိပြီးတမြန်နှစ်ကထက်55.5%များပြားလာခဲ့သည်ပြီးခဲ့သည့်ဆယ်စုနှစ်နှင့်နိုင်စာလျင်73ဆရှိလာသည်သို့သောမြန်မာသည်နိုင်ငံသားသားဥယျာဉ်တွင်3.6%သာရှိသေးသည်သို့သောဝင်ရောက်လာသည့်နှုန်းသည်အခြားနိုင်ငံသားများထက်တောင်လွန်လျက်ရှိသည်ပြီးခဲ့သည့်ဆယ်စုနှစ်အတွင်းအခြားနိုင်ငံသားများဝင်ရောက်မှုနှင့်ရှင်လျင်80%ဖြစ်လာခဲ့သည်တရုတ်နှင့်ဗီယက်နမ်ကဲ့သို့အခြားနိုင်ငံများမှဂျပန်၏စီးပွားရေးအောင်မြင်မှုနှင့်နိုင်ငံရေးတည်ငြိမ်မှုများကြောင့်ဝင်ရောက်လာကြသောလေမြန်မာလူငယ်များကမှ2021ခုနှစ်စစ်တပ်အာဏာသိမ်းခဲ့ရာမှအစပြုလာခဲ့သည့်ဝရုံသုံးကားဖြစ်လာခဲ့မှုကြောင့်တဖွဲ့ဖွဲ့နှင့်ရောက်လာခြင်းပင်ဖြစ်သည်ပြည်တွင်းတွင်ပြည်ပမှတိုက်ရိုက်ရင်းနှီးမြှုပ်နှံမှုကျဆင်းလာခြင်းနှင့်စီးပွားရေးကျပ်တည်းမှုများကြောင့်ဖြစ်သည်အာရှဖွံ့ဖြိုးရေးဘဏ်ရဲ့အဆိုအရတိုင်းပြည် GDP သည်3.7%ကျဝင်သွားခဲ့သည်။မတ်လအတွင်းမြင်းကလင်တန်းမှပြန်လည်နလန်မထူနိုင်အောင်မလုပ်နိုင်လဲမင်းပို၍ပင်ကျက်တဲလာအောင်မြည်လည်းဖြစ်သည်။မြန်မာစစ်တပ်မှပြီးခဲ့သည့်နှစ်အတွင်းအသက်18နှစ်နဲ့35နှစ်အတွင်းအမျိုးသားများအသက်18နှစ်နဲ့29နှစ်အတွင်းရှိအမျိုးသမီးများကိုမဖြစ်မနေစစ်မှုထမ်းရမျိုးဆိုကခေါ်သွင်းလာခဲ့သည့်အတွက်လူငယ်များသည်ဗီဇာလွယ်တကူရနိုင်သည့်ဂျပန်နှင့်အိန္ဒိယနိုင်ငံများဖြစ်သောထိုင်းစင်ကာပူနိုင်ငံများသို့ထွက်ပြေးလာခဲ့ကြသည်။ဂျပန်တွင်မြန်မာအများအပြားသည့်လုပ်ငန်းခွင်အတွေ့အကြုံမှတစ်ဆင့်လက်တွေ့ကျွမ်းကျင်မှုများရရှိစေရန်ရည်ရွယ်သောနည်းပညာပိုင်းဆိုင်ရာအလုပ်သင်တန်းအစီအစဉ်အောက်တွင်အလုပ်လုပ်ကိုင်လျက်ရှိသည်အချို့ကိုလည်းသတ်မှတ်ထားသောကျွမ်းကျင်မှုနှင့်လုပ်ငန်းခွင်ဘုသူတများရှိပါကလည်းကျွမ်းကျင်လုပ်သားဗီဇာထုတ်ပေးသည်အော်တိုဘာလစည်ရင်စရာများအရစက်မှုအလုပ်သင်33,888ဦးနှင့်ကျွမ်းကျင်အလုပ်သမားဗီဇာကိုင်ဆောင်ထားသူ21,982ဦးရှိနေသည်မြန်မာသည်အလုပ်သင်အစဉ်တွင်နိုင်ငံအားလုံးထဲတွင်စတုထနေရာတွင်ရှိနေပြီးကျွမ်းကျင်အလုပ်သမားအုပ်စုတွင်တတိယနေရာယူထားသည်တိုကျိုနောက်တောင်မှကာဝါဆာကီအောင်မေဘွေစေယုံရှိမှတ်ညံချိုးရင်သူများအားပြုစုဆောင်ရှောက်ရသည့်အဆောင်တွင်လုပ်ငန်းခွင်တင်နန်းတို့အဖြစ်လုပ်ကိုင်နေသည့်အသက်28နှစ်ရှိမမေသူအောင်ကျောင်းကိုလည်းစောင်းပါတွင်ဖော်ပြထားသည်သူမသည်ရန်ကုန်စင်ကျေဘုံတနေရာရှိဂျပန်နှင့်ဆက်နွယ်နေသော Face Processing လုပ်ငန်းတွင်3နှစ်ကျော်လုပ်ကိုင်ခဲ့သူဖြစ်သည်ထို့နောက်ဂျပန်စာကိုတစ်နှစ်ခွဲခန့်သင်ယူခဲ့ပြီးရောက်ရှိလာသူဖြစ်သည်သူမသည်ဒီဇင်ဘာလတွင်လူနာပြုစုရေးနည်းပညာလုပ်ငန်းခွင်တင်နန်းတို့အဖြစ်စတင်လုပ်ကိုင်ခဲ့သည်သူမ၏လုပ်ငန်းနှင့်ပတ်သက်သည့်အတိအမှတ်ပြုလက်မှတ်ရယူပြီးဂျပန်တွင်အပြီးနေသွားခြင်းသည်ဟုဆိုသည်ပြည်သူတို့၏ခုခံတွန်းလှန်စစ်မုတ်ချအောင်ရမည်